သားကြီးမွေးလိုက်ပါလေသားလေးအရင်မွေးတဲ့သားလုံးမပြတ်တယ်နောက်ကြောက်ကထွက်ရဟောထွက်တော့မေရကြီးတဲ့ကောင်မတိုက်တော့ဘူးနေတဲ့ကောင်လို့တိုက်ကြီးတဲ့ကောင်ကလည်းလုံးမပြတ်တော့သို့တင်တာပေါ့အမေတို့ချောင်းသူ့ရဲ့မြန်ရောက်မလာဘူးမရေကမတိုင်ဘူးနေတဲ့ကောင်ပဲတိုက်ကြီးတဲ့ကောင်ကစိတ်မရှိဘယ်လိုဖြစ်ဒီကောင်ရှိနေငါစုရမှာမဟုတ်ဘူးဒီကောင်ဒီမှငါစုရဟောမကောင်းဘူး ကလေးရအဲ့စိတ်ရှိရဲ့ဒီဆက် ဒီကောင်တေတာပဲကောင်းတယ်ဆိုပြီးကြီးတဲ့ကောင်ကငယ်တဲ့ကောင်တေအောင်ဆိုပြီးအမေတို့ကိုအစိတ်တွေတုတ်ထားတယ်အေးဒီကောင်တေးတော့မှာမလိုက်ကြတော့ဖေးအလုပ်တွေထွက်ပြီးတေးဟာနားလေရောပြောဟုတ်တယ်မင်းကောင်တေးအမှာလေမကြည့်ဘူးဖေးတွေကြတာပဲဘုံမောင်ဝဲတတိထားတော့ဘုံမောင်ဝဲဘုံမောင်ဝဲဒီလေခါကနေလာပြီးတော့မှလုံး